love I love you you love I love you all you love I all အားလုံးအရင်ချစ်ပါတယ်အဲ့ဒီကိုနဲ့တွေ့တိုင်းတွေ့တိုင်းနေဟိုရောမဲ့ဟိုမတွေ့ဘူးဖြစ်နေတယ်သူ့ကိုယ်ပွဲမှာဆိုသူ့တွေ့ရသူလည်းထားလာတယ်လာခေါ်တယ်ဒါမဲ့သူ့ကိုကဟိုသူပြောမဲ့ခေါ်မလို့လိုက်တဲ့ချိန်ဆိုသူ့မတွေ့ဘူးဖြစ်နေအဲပွဲတစ်ခုမှာလည်းအဲ့လိုပဲသူ့တွေ့ရတွေ့တဲ့ချိန်မှာ तू ကလည်းထားလာပြီးရသူ့မတွေ့မှချောက်လို့ဒါပေမဲ့ကိုလုံးဝမတွေ့ဘူးဖြစ်နေသူ့လေနောက်တော့ကိုမွေးနေတော့လည်းအဲ့လိုပဲကိုမတွေ့ဘူးဖြစ်နေ तू လာပြီးရမွေးလေးကိုဒါပေမဲ့ဟိုသူကားရလိုက်တယ်တွေ့ရဒီကားကဘာလို့လဲဆိုတာလူတိုင်းသိပါတော့ဒါပေမဲ့အဲ့တော့ကိုမတွေ့ဘူးဖြစ်နေပြီးတော့မမဆာရိုးမှန်းသိတယ်လေကိုလုံးကမမဆာလေးကိုပြောမယ်အဲ့မှလေးရှိုင်းတဲ့ရေသနာဆိုပြီးလုံလိုက်တာလေဟိုလေဘင်းကနည်းနည်းတော့ဟိုက်သွားပြီမဲ့ပေါ်လာတာမဟုတ်ဘူးဟိုတိုင်းမသိဘူးလို့ရှိရင်ပေါ်တဲ့သဘောတော့ပဲပေါ်လာရမ်းမပေါ်ပါဘူးအပြင်းသက်ဟွာပြောမလဲအဲ့လိုမျိုးဆိုလို့ရှိရင်မမဆာကမဲရီပိုင်လေးရတာတော့နည်းနည်းလုံပြရင်နည်းများစိတ်ဝင်စားတဲ့သဘောပါဖင်နဲ့မင်းနဲ့မှာအမေကဟိုတခြားတယောက်ကြိုက်တာအဖေကိုကြိုက်တာမဟုတ်ဘူးအဲ့အချိန်မှာဟိုပြောမအဖေကဈေးထဲမှာမင်းကိုတွေ့တယ်ပေါ့နော်တွေ့တဲ့အချိန်မှာအမေလက်ကိုသူကလမ်းကင်လိုက်တာလမ်းကင်လဲချက်အမေကကိုကိုရှိသွားပြီဆိုပြီးတော့ကြောက်လန့်ပြီးတော့အဖေကိုယူလိုက်တာလူတိုင်းကသိပါလေကိုယ့်သဘောချင်အဲ့လိုမျိုးကြီးတော့လည်းဟိုလည်းမဖြစ်ပါဘူးဆောင်းကဟိုကဘာမှမသိသေးတော့လေကိုယ့်ကိုကြိုက်ရတာအယူမလင်လို့ဖြစ်နေလို့မဲ့ကိုကဘယ်လိုပြောမလဲသူ့ကိုဖြစ်ပြီးမှကိုယ့်ကိုယ်တိုင်းမသိဘူးဆိုတော့လေရုံတက်တာနဲ့ပတ်သက်ပြီးတော့ရုံကပိတ်နေပြီကိုရီးယားသွားကြလဲပေါ့နော်ရောက်နောက်တော့ဟိုကိုရီးသွားတဲ့ချိန်ကရုံကပိတ်နေပြန်ရောနောက်တစ်ခါကျတော့ရုံပိတ်တဲ့ချိန်ပြီးတော့မသွားတော့ပြန်မသွားတော့ချိန်မှာရုံကခွင့်နေပြန်ဟောဆောင်အောင်ပြောထားသူပဲအစုံတွေကလီစာတွေကပြက်စီးပြီဆိုတော့တဖြည်းဖြည်းနဲ့တည်သွားမှာပဲလို့ပြောတာအဲ့တော့ကမမဆောင်စကြတယ်လူတွေပေါ်တော့တကယ်တော့အခုကတော့မျိုးကြီးဖြစ်သွားတာပဲလေအဲ့ဆီယံဝင်တွေကပြောပြလို့မဆောင်သိနေတာဒါပေမဲ့အဲ့တော့ကမမဆောင်ဆိုရင်ခလေးပုံစံမျိုးနဲ့ပေါ့နော်တော်ကြီးကပြောတယ်မမဆောင်ပြောတာရီရတယ်ပေါ့နော်တဖြည်းဖြည်းနဲ့တည်သွားမှာပဲဆိုတာပြောတာမမဆောင်အဖြစ်မှာပိုစင်ပြီးဒီမှာအသားလည်းအရင်ဖွေးရယ်ဆိုတော့လေခန္ဓာကိုယ်စူးစားရလဲအစီအစီရယ်ဆိုတော့ပြီးတော့တိတိကျကျကြီးဆိုတော့လေကိုယ့်ရဲ့အားသာချက်ကတော့အဖြစ်မှာပိုပြီးတော့ရှိတယ်ဒီပြဲမှာကျတော့မမဆောင်ရဲ့အလှကြီးကတဝက်လောက်ကြော်ကြော်ပဲရှိရပါဘူးကိုယ့်ရဲ့အလှလေးနည်းနည်းယော့နေတယ်အဲ့တော့ချစ်တဲ့ပိစက်ကြီးကအဖြစ်မှာတွေ့လို့ရှိပိုချစ်သွားမယ်လို့ခန္ဓာလုံးကအာမခံတယ်တော့ဘလို့အဖြစ်မှာဆိုရှင်ရဲ့အရင်ချစ်ကတော့ဘာမလို့ဖြစ်လိုက်ကိုကောင်းအရင်နေ့ရရိုက်ကူရေးတွေရှိနေတော့လေစစ်တင်လုပ်ပြေကိုဖြစ်သွားတယ်အဲ့ဒါတခုပဲပေါ့နော်ဒါမဲ့ဟိုဘယ်လိုမှစောင်းအဲ့လိုစစ်တင်မဖြစ်သွားပေမဲ့စစ်တင်ဖြစ်သွားတယ်သူကစစ်ပေါက်မှာတော့အများကြီးအပြားအားတွေပူကြဒီခါနဲ့သွားပြီလုံးဝလည်းမချီတော့ဘူးဝင်လည်းမချီတော့ဘူးဘာမှလည်းသူ့တို့လက်စိတ်ဝင်စားသူတို့ကကိုယ်တွေးတူးဆန်းလာတာမသိပါဘူးအပြိုကြီးဆိုတော့ဒီအဲ့လိုအပြားကအဲ့ဘာကြီးများပြရင်ချိမလားဆိုတော့သူကလုံးဝမချီတော့ဟိုဟိုတခါလေးကကိုကြောက်သွားအဲ့ဒီတွေတော့လုံးဝကိုလေဘသူလာပြပြမချီတော့ဒီကမမဆောင်တော့လေအေးလေအေးတယ်အဲ့မျိုးတွေနားမလဲဘူးပေါ့နော်သူများတွေအကုန်လုံးနားလဲတယ်ကိစ္စတွေမမဆောင်လို့နားမလဲဘူးအဲ့ဒီတွေ့ကြောက်ကိုရီဆိုလို့ရှိရင်အဲ့လိုမျိုးပေါ့နော်ရီးစားရပါရဲ့အဲ့လိုမျိုးကိုမမဆောင်ဆိုလို့ရှိရင်ဆုံးဝါးချစ်သူနဲ့လည်းရီးစားမဖြစ်လိုက်ဘူးလေအဲ့ရီးစားလည်းခါမမထားဘူးလိုက်တော့အဲ့လိုရီးစားထားမှအရန်ကြောက်တာဖြစ်တယ်လို့ပြောလို့ရှိရင်သူချိန်တွေးတဲ့နေရာကိုလိုက်သွားမှအရန်ကြောက်ပြီးလိုက်သွားလို့ရှိရင်ကိုတက်မလို့ရည်နဲ့ပိုးကြပါတော့ပိုးပပယ်ကြီးပြောသွားပြီးတော့ကိုလည်းအဲ့လိုမျိုးပေါ့မမဆောင်လို့ဆိုကိုဆိုတာအဲ့လိုမျိုးပေါင်နေရတယ်ငါကိုရတွေ့တယ်ချစ်တဲ့ပိတ်တက်နေတယ်လိုင်းပေါ်မှာဖျက်တိုင်းမမဆောင်လဲပေါင်လေးတွေလည်းချစ်သွားကြတယ်အဲ့လိုချစ်သလုံးတွေလည်းချစ်သွားကြတယ်ပေါ့နော်ကိုရဲ့အလှပေါ့နော်ကိုရဲ့အလှအဲ့မှာရှိတယ်အဲ့တော့မမဆောင်ရဲ့ခန္ဓာကိုယ် online မှာလည်းချစ်တဲ့ပိတ်တက်တွေလည်းသိပါတယ်ခန္ဓာကိုယ်နဲ့ပတ်သက်ပြီးတော့မမဆောင်အမျိုးမျိုးတွေပြောနေတာအဲ့ဆူပါမင်းသားကြီးလေအဲတနင်္လာနေ့လည်းစားတယ်ဆူပါမင်းသားကြီးကသူရှင်းပြရမလားတဲ့အဲ့လိုမျိုးပြောတယ်ဟိုနာမည်နှလုံးနဲ့မင်းသားကြီးကတော့ရှင်းပြီးပြီလေအဲ့နံပါတ်3လုံးနဲ့အဲ့လိုဆူပါမင်းသားကလည်းဟိုတနင်္လာနေ့လည်းစားတယ်မင်းသားကလည်းရှင်းပြရမလားလဲအဲ့လိုမျိုးတွေပဲပြောတာရှိပါတယ်ဟိုအကိုတော့မလုပ်ပါနဲ့မလုပ်ပါနဲ့လို့တောင်းပန်ရတယ်အဲ့လိုမျိုးဟောပေါ့တွေကို3000နဲ့8000နဲ့ရောင်းမယ်ဆိုပြောမှာပြောမိတယ်8000နဲ့ဟိုမဆောင်3000နဲ့ရောင်းမှာပါအောင်မြင်ပြီးနောက်ပိုင်းမမဆောင်နောက်ပိုင်းလာများဆိုပြီးပြည့်စက်တွေပြင်ချလိုက်သေးတယ်အပုံပုံ40လောက်ရှိတယ်မမဆောင်လဲလို့အောင်မြင်ပြီးနောက်ပိုင်းကိုဂလာစီယာလည်းမဟုတ်တော့ဘူးလို့ဘောလီယံမဟုတ်တော့ဘူးလို့အဲဆပ်စပိုင်နာလည်းမဟုတ်တော့ဘူးပေါ့နော်ကြည့်လိုက်တာတကယ်တော့အိမ်မနေမို့တောင်ပြောတာပါ